ကျွန်တော်ကပါရမီဖြည့်ရဆိုပေမဲ့လေကွဲဝါးကြလူတွေပြချင်းတဲ့ပေါ်တော့ရေးထားတယ်တန်တန်နေပေါ်မှာရှိတဲ့တိတ်တိတ်ရဲရဲလိုမျိုးငါချစ်ကနဲ့ဝေကချင်းမှတွေ့နိုင်လို့မုန်တိုင်းတွေထန်လေတွေကြမ်းလေအတူတူတကိုင်းနဲ့နံပါတ်ဆိုးသူ့ကြတော့ဒီစားများဘသူ့အတွက်ဖြစ်နေတော့ Not a follow.